အခွင့်အရေးရရင်ရိုနယ်ဒိုနဲ့ထိုးချင်သေးတယ်ဗျာ။ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။မန်ချက်စတာဖော်ဝါ့စ်ဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်ရိုနယ်ဒိုဆိုတာအားကစားလောကမှာလူငယ်တိုင်းစံထားတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ပါရင်စံရင်တွေချိုးဖြတ်ဖို့မွေးဖွားလာသလားထင်မှန်းရလောက်အောင်ဘောလုံးလောကမှာရှိသမျှစံရင်တွေကိုချိုးဖြတ်ပြနေသူဖြစ်ပါရင်ဒါကြောင့်လေဘောလုံးလောကဒေကာတာမကအားကစားလောကကလူငယ်တို့ကပါရိုနယ်ဒိုကိုအိုင်ဒေါ်ဖြင့်သတ်မှတ်ထားကြတာဖြစ်ပါရင်ခေါကြီးကိုယ်တိုင်ကလည်း professional ဘောလုံးသမားဖြစ်ပေမဲ့တခြားအားကစားနယ်ပယ်တွေမှာလည်းရင်းနှီးကျောင်းဝင်မှုရှိသူဖြစ်ပါရင်တန်နီလောကမှာဆိုရင်ဖရဲတာ NBA မှာဆိုရင်လီဘရွန်ဂျမ်း MLB မှာဆိုရင်ကော်နာမက်ဂရီဂါတိုပူရီယာတို့နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိသူဖြစ်ပါရင်အထူးသဖြင့်အသက်40ရွယ်ရှိသည့်တိုင်အောင်ခြေစွမ်းပိုင်းတွေကျဆင်းသွားခြင်းမရှိပဲဂုဏ်ခန္ဓာကျစ်လက်အောင်ထိန်းသိမ်းထားနိုင်ခြင်းအဓိကလိုအပ်ချက်တွေဟာဂျင်းမှာဘောက်ဆင်အားကစားနည်းတွေကိုတေးချာလေးချင်နေတာကြောင့်လည်းပါဝင်ပါရင်ဒါကြောင့်ဘောလုံးအားကစားပြီးရင်ဘောက်ဆင်အားကစားဟာရိုနယ်ဒိုနဲ့မဆိုင်တဲ့ level တစ်ခုဖြစ်ပါရင်တော်ပြီးခဲ့တဲ့လာတော့ကလည်း USC Heavyweight Champion အေဂါနုရဲ့ PFN ပွဲကိုလည်းတွားရောက်ကြည့်ရှုခဲ့ပြီးအဲဒီပွဲမှာတိုဘူရီယာကိုလည်းစကားများလို့နေဆိုပြီးစားနောက်ခဲ့တာဖြစ်ပါနေ။ဒါကြောင့်လည်းဘောင်ဆင်အတိုင်းဝိုင်း MMA အတိုင်းဝိုင်းကလူတွေကရန်ဒိုတရားဘောလုံးလောကကနေအနားယူရင်ဘောင်ဆင်ထိုးတော်မလားဆိုပြီးစားနောက်နေကြတာဖြစ်ပါနေ။လက်ရှိအချိန်မှာအသက်39နှစ်ရှိပြီဖြစ်တဲ့ရိုနယ်ဒိုဟာကစားမဘွားကအနားယူခဲ့ရင်တော့စီးပွားရေးလောကထဲကိုအခြေချဖို့စဉ်းစားနေတာဖြစ်ပါရင်ဒါကြောင့်ရိုနယ်ဒိုကို MMA ကျူးဝိုင်းပေါ်မှာမြင်တွေ့ခွင့်ရဖို့ဆိုတာကအခွင့်အရေးတော့နေပါနေပါရင်ဒါပေမဲ့လည်းရိုနယ်ဒိုနဲ့6တောက်ကျိုးဝိုင်းပေါ်မှာထိုးသန့်ချင်နေတဲ့ဖိုင်တာတယောက်ကတော့ရှိနေပါတယ်။သူကတော့မျိုးဆက်သစ် USC Fighter Darren Till ဖြစ်ပါတယ်။ Darren Till ကဖြစ်နိုင်ရင်ရိုနယ်ဒိုဒါမှမဟုတ် Gary Neville နဲ့တပွဲတစ်လက်လောက်အကဲဆန်းညင်ကြောင်းထုတ်ဖော်ပြောဆိုလာခဲ့ပါတယ်။ Darren Till ကကျွန်တော်နဲ့ Neville က Twitter မှာအပြန်အလှန်ဖဲနေကြပါ။သူကကျွန်တော်ကိုမကြိုက်ပါဘူး။ဒါကြောင့်ကျွန်တော်တို့ကြားမှာအငင်းခုံလေးတော့ရှိတာပေါ့ဗျာ။ကျွန်တော်သူ့ကိုမမုန်းပါဘူး။ဒါပေမဲ့သူနဲ့ပဲဖြစ်စေဒါမှမဟုတ်ခရစ်စတီယာနိုရိုနယ်ဒိုနဲ့ပဲဖြစ်စေကျွန်တော်တပွဲတလန်းလောက်တော့ထိုးကြည့်ခြင်းနဲ့ဘာကြောင့်လဲဆိုတော့နဗီဟာရိုနယ်ဒိုလိုပဲကြီးကျယ်ပြီးခက်ထန်နေပဲပါဗျာသူ့ရဲ့စကားတွေကိုကြည့်ပြီးသူ့စွမ်းအားနဲ့ဘောကိုမြင်ရတယ်ဒီဘဲတွေကတကယ်ကိုပေါ်ကွဲအားပြင်းထန်တဲ့သူတွေပဲရိုနယ်ဒိုဟာလည်းဒီတိုင်းပါပဲသူမကြိုက်တဲ့အရာဆိုရင်တော့ဘာမှမလုပ်မိအောင်ယုံကြည်စိတ်ပြင်းထန်တာကိုကိုကာကိုလာတော်မတောက်တဲ့အကြောင်းကိုဒဲပြောသွားတာကြည့်ပါလားဒီလိုဘဲတွေနဲ့ MMA တပွဲလောက်တော့ထိုးပူးချင်တာပေါ့ဗျာသူတို့ရဲ့မှတ်တမ်းတွေမှာကျွန်တော်ရဲ့နာမည်လေးလည်းပါချင်တာပေါ့ဆိုပြီးပြောဆိုသွားခဲ့ပါတယ်ဒါရန်တင်းအင်းနဲ့ရိုနယ်ဒိုနဲ့မထိုးခင်အရင်ဆုံးတိုမီဖျူရီနဲ့ထိုးသက်သွားရမှာဖြစ်ပါရင်တေးအောင်ပထမဆုံး professional ပွဲအဖြစ်လာမယ့်ဇန်နဝါရီလ18ရက်နေ့မှာမန်ချက်စတာရှိ GOB Live မှာဖျူရီနဲ့ထိုးသက်ဖို့ရှိနေတာဖြစ်ပါရင်တေးအင်းနဲ့ရိုနယ်ဒိုကိုမချင်တဲ့လို့စိန်ခေါ်တာမျိုးမဟုတ်ဘဲသူအားကြားတဲ့ပုဂ္ဂိုလ်တယောက်စီကပညာရည်လိုချင်တဲ့အတွက်စိန်ခေါ်ခဲ့တာဖြစ်တယ်ဆိုတာကိုသူစကားတွေကတက်တည်ခံနေပါရင်ကောင်းကြီးနေနဲ့ဘာမဆိုပြီးဆုံးအောင်လုပ်တဲ့အချင်းရှိတာတော့ MMA လောကတွေကိုဝင်ရောက်ဖြစ်ခဲ့မယ်ဆိုရင်လည်းအောင်မြင်မှုတွေရယူနိုင်မှာတေးကြပါရင်ရိုနယ်ဒိုဟာကစားမဘွားကနားမြူခင်ဂိုးပေါင်း1000ပြည့်မှတ်တိုင်ကိုစိုက်ထူသွားဖို့ရည်မှန်းချပါရင်ပြီးခဲ့တဲ့ပတ်ကကစားခဲ့တဲ့ဒမက်စ်နဲ့ Sorry Pro League ပွဲစဉ်မှာလည်းတွင်းကုန်တကောတွင်းယူနိုင်ခဲ့ပြီးတဲ့နောက်ရိုနယ်ဒိုရဲ့ Pro ကစားမဘွားတွင်းကုန်ပေါင်းဟာ915ခုထိရှိလာခဲ့ပြီဖြစ်ပါရင်ရိုနယ်ဒိုအနေနဲ့လက်ရှိဂိုးတွင်းတွင်းကိုစက်ထိန်ထားနိုင်မယ်ဆိုရင်လာမယ့်နှစ်နှစ်အတွင်းမှာဂိုးပေါင်း1000ပြည့်မှတ်တိုင်ကိုစိုက်ထူသွားနိုင်ဖို့ရရှိနေပါရင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါရခင်ဗျာ